sorry. Hah? Mama yang cia ni ada apa? Mama dia yang lain. Ni apa dia? Kau? Mama ni senyum kan? Mama ni tadi kau mama yang lain. ปกยาดูบ้านเนี่ยมาเรื่อยๆยันไปนะปกยาเรียนดูบ้านเนี่ยมันมาเรื่อยๆที่จะก้าวหน้าไม่ใช่เรื่องสุดท้ายมีที่อาสกันเว้ยมาเรื่อยๆใจเรื่องสุดทำยาเล็กๆที่จะเว้ยโหดาเรียนดูบ้านเนี่ยมันมาเรื่อยๆยันลาดาโหดาเรียนดูบ้านเนี่ยมันมาเรื่อยๆแน่แสนนะไม่ใช่เรื่องสุดท้ายมีใจกันเว้ยมาเรื่อยๆใจเรื่องสุดทำยาเล็กๆที่จะเว้ยอันนี้มันจะพามือยาดีสายเพื่อพี่เมย์ชุดท้ายปุ่นเล่นให้ชุดชุดนั้นเนี่ยมึงยาดีเนี่ยตาไปเต้าย
ကျောင်းရှိရှင်လွတ်လပ်စွာနဲ့ပြတ်တန်းသူငါဘဝမှာဒီမှာလေးသာရည်ကြည်ဆုံးသူငါဘဝရဲ့တရားတော်ချက်ဒီမှာလေးမရှိမှပြည့်တဲ့သူဒီကဘာမှာဒီမှာလေးညာလာချစ်စရာကောင်းဆုံးသူငါဘဝရဲ့နေငါဘဝရဲ့ညာငါဘဝရဲ့နေဆွေးကညီမလေးပဲရှိမယ်ငါဘဝရဲ့ပန်းတိုင်းငါဘဝရဲ့ရှင်မတဲ့ဒီနေ့မှာလက်ထဲမယ်ငါဘဝရဲ့သူတို့သမီးဒီမှာလေးရဲ့ပုံမှန်ချမ်းရုပ်မြင်ကြတဲ့အထိဒီအိုမမမအ
ta pi ya mi Pong kia di to ba ne ni ma le rui la yan pai na Pong kia di to ba ne ma ma rui da chi cha kong na Kama di chai de sui ta yi mi jia si kan we Ma li di chai de sui kam ya le kli di jang pui Ho da di to ba ne ni ma le rui la yan la da Ho da di to ba ne ma ma rui da nan san na Kama di chai de sui ta yi mi chai ta we Ma li di chai de sui kam ya le kli di jang pui Ma li di sui wun za ba ma ma ta si ဘာမမတာတီကျွန်မမမကြောင့်ကြောက်ကြရရင်ကြားလေးစားလေးပြည့်လို့ဒီမမရဲ့မျက်လုံးမျက်ကိုနှာရဲ့တိုင်းရဲ့မောင်းနေခေါ်ရတော့ဒိတ်လို့ရရဲ့တိုင်းမြင်ကြည့်သွားမယ်နားနဲ့လူပြီးဝါရှိရင်ကြက်တင်နေတဲ့ဘောကောင်းနေနောက်ပြီးရဲ့နှောင်းဝဲစုံတွေဝဲလိုက်ရင်လည်းအေးတာတယ်စတင်ကခါလောက်ရှိရင်ပါနဲ့ဖတ်မှတနေခါနေမဆန်ပြီးရင်ကြက်တာကြောင့်ငါတိတ်ကိုချစ်ရတာပေါ့ငါဒိတ်ကိုစောက်ကျင်စုံတ
ပြောပါနဲ့မမတွေတာချစ်တတ်တာရက်လာနဲ့တိုက်ကလေးတွေဘလို့ပင်ပြောင်းပြစ်သားကြီးရဒီပြဖာမှာမမများတာဆုံးချော့ဆုံးပိုင်ရန်လာတာပေါက်ရရင်ပြောပါနဲ့မမတွေတာချစ်ကြကောင်းတာမမတွေချိုက်တဲ့ဆိုရင်တာကြီးမင်းတရားစကံဝင်မလေးတွေချိုက်တဲ့ဆိုရင်သမ्याလည်းကလေးတွေကြောင့်ဖွင့်ပေါက်တာရင်ပြောပါနဲ့မမတွေတာနန်းဆန်တာမမတွေချိုက်တဲ့ဆိုရင်တာကြီးမင်းချိတ်တောင်းဝင်မလေးတွေချိုက်တဲ့ဆိုရင်သမ्याလ